အားလုံးပဲမင်္ဂလာပါဒေါက်တာ page မှာကြိုဆိုပါရစေကျွန်တော်နာမည်ဒေါက်တာထက်ဝင်းဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောချင်တဲ့အချက်ကတော့လူတွေကိုမပြောခင်မှာကျွန်တော်မေးခွန်းလေးတစ်ခုမေးပြစေအခုဗီဒီယိုကြည့်နေတဲ့လူတွေကိုကျွန်တော်မေးခွန်းတစ်ခုမေးပြစေဟိုဗီဒီယိုကြည့်နေတဲ့လူတွေမှာကြွက်တက်ဖူးလားလို့ကျွန်တော်မေးချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်စိတ်တယ်အခုဗီဒီယိုကြည့်တဲ့လူ90ရာခိုင်နှုန်းအထက်ကကြွက်တက်ဖူးတဲ့လက္ခဏာကြွက်တက်ဖူးမှာပါကြွက်တက်ဖူးတဲ့ပြဿနာကိုခံစားရဖူးမှာပါဒါဆိုရင်တော့ဒီဗီဒီယိုလေးကြည့်ရကြိုးနှက်တော့မှာပါလက်ရှိကြွက်တက်နေတဲ့ပုံမှန်ကြွက်တက်နေတဲ့လူတွေလည်းရှိကောင်းရှိနိုင်ပါတယ်ဒါဆိုရင်ကြွက်တက်ဖူးလားဆိုတဲ့မေးခွန်းနဲ့အတူတူကျွန်တော်ဗီဒီယိုလေးကိုစပြီးတော့ပြောကြပါမယ်ဒါဆိုရင်ကြွက်တက်တယ်ဆိုတာဘာလဲကြွက်တက်တယ်ဆိုတာရုပ်တရက်တိစိမ့်နဲ့ထိန်းချုပ်လို့မရတဲ့ကြွက်သားတွေဟာအရန်ကြုံတာဒါမှမဟုတ်အရန်ညှစ်တာကိုခေါ်ပါတယ်ကြွက်တက်တဲ့ခါကျရင်ကျွန်တော်တို့ကြွက်သားတွေကိုကြုံလာတာညှစ်တာသိပါတယ်ဒါပေမဲ့ကျွန်တော်တို့တိစိမ့်နဲ့ထိန်းချုပ်လို့မရပါဘူးရုပ်တရက်လည်းဖြစ်ပါတယ်ဒါဆိုရင်ကြွက်သားတစ်ခုတည်းဖြစ်နိုင်တယ်လို့ကြွက်သားအများကြီးတစ်ပြိုင်တည်းဖြစ်တာလည်းဖြစ်နိုင်ပါတယ်အခုကြွက်တက်ဖူးတယ်လို့ကျွန်တော်ယူဆတယ်အခုဗီဒီယိုထဲမှာကြည့်ရလို့တော်တော်များများသည်ကြွက်တက်တဲ့လက္ခဏာကြွက်တက်တဲ့ယောဂါကိုခံစားဖို့တယ်လို့ကျွန်တော်ယူဆပါတယ်အများစုကညအိတ်နေတဲ့အခါကျရင်ကြွက်တက်လို့လန့်နူးလာတဲ့ယောဂါကိုကြွက်တက်လို့လန့်နူးလာတဲ့လက္ခဏာကိုခံစားမှုမှာဒါမှမဟုတ်ရေကူးနေမှဖြစ်ဖြစ်အားကစားလုပ်နေနေဖြစ်ဖြစ်ကြွက်တက်လို့ရုပ်ရက်ရေကူးတာရက်လိုက်ရတယ်ဘောင်ဘေးနာဘောင်ပေးကပြေးကင်လိုက်ရတယ်အားကစားလုပ်နေတဲ့အပြေးပြေးနေနဲ့ကြွက်တက်သွားလို့ခဏနားလိုက်ရတယ်ဆိုတာလေဖြစ်ဘူးလို့ရမှာပါများသောအားဖြင့်ကြွက်တက်တာသည်အန္တရာယ်မရှိပါဘူးကြွက်တက်တာကိုဖြစ်တတ်တဲ့ muscles တွေကကြွက်သားတွေကယာယီတုံးလို့မရတာပဲဖြစ်တတ်ပါတယ်ဥပမာကြွက်တက်သွားတဲ့ခါကျရင်ကျွန်တော်တို့ယာယီအလုတ်တေချာမလုပ်နိုင်ပါဘူး6တက်တယ်ဆိုလည်း6တေချာမထောက်နိုင်ပါဘူးအဲ့လိုမျိုးယာယီဖြစ်သွားပဲဖြစ်ပါတယ်သူဒီအန္တရာယ်မရှိပါဘူးအဲ့တော့ကြွက်တက်တဲ့အကြောင်းကျွန်တော်ဆက်ပြောပါမယ်ဒီဗီဒီယိုလေးကိုဆက်မပြောခင်မှာ doctor page ကို like မလုပ်ထားသေးတဲ့လူများ doctor page ကို like လုပ်ထားပါနောက်တဲ့ page ကို like and see face လုပ်ထားတဲ့လူများဒီဗိုလ်တိုနေ့မနေ့၈နာရီတိုင်းမှာကျမ်းမာရေးဗီဒီယိုတစ်ပုဒ်ကိုကြည့်ရှုအောင်ဖြစ်ပြီးတော့တနင်္ဂနွေနေ့ည၈နာရီတိုင်းမှာကျွန်တော်တို့အတူတူ live အစီအစဉ်နဲ့ဆွေးနွေးလို့ရမှာဖြစ်ပါတယ်အဲ့ဒါ like and see face လုပ်ထားတဲ့လူတွေရဲ့အကောင့်ကျိုးကိုကျွန်တော်ပြောတော့တာဖြစ်ပါတယ်အဲ့တော့ကြွက်တက်တဲ့အချက်၃ချက်ကိုကျွန်တော်ပြောပြပါမယ်အတိအကတော့အချိန်ကြာကြီးလေ့ကျင့်ခန်းလုပ်တာဒါမှမဟုတ်အလုပ်ကျန်းတွေကိုအရန်ရာသီဥတုပူတဲ့အချိန်မှာလုပ်တာကြွက်တက်တတ်ပါတယ်နေချင်းကောင်အကြိုက်လုံမယ်ရာသီတို့အရန်ပူနေချိန်မှာပြင်းပြင်းထန်ထန်အလုတ်ချမ်းတွေကိုလုံမယ်ဆိုရင်အဲ့လူဒီကြွက်တက်တက်ပါတယ်နံပါတ်2ကသတိထားမှာတော့တချို့ဆေးတွေကကြွက်တက်စီပါတယ်အဲ့ဒါကြောင့်ဆေးတောက်တဲ့ခါကျရင်ဆင်အောင်ညွန်ချချက်မှာပါပဲနဲ့တောက်ချင်းကိုတတ်နိုင်တဲ့လောက်ရှောင်ရှားကြပါလို့ကျွန်တော်ပြောချင်ပါတယ်တချို့ဆေးတွေဒီတောက်နေနဲ့ကြွက်တက်တက်ပါတယ်နောက်တစ်ချက်ကကြတော့ကြွက်တက်တာဟာအများဆုံးအဖြစ်ကိုပါကိုကိုယ်နေနဲ့အဆင်ပြေသွားတတ်ပါတယ်ကြွက်တက်တာဒီကိုယ့်ဘက်ကိုပြန်ပြီးတော့ကုလို့ရပါတယ်ကိုယ့်ဘက်ကိုပြန်ကုရင်လည်းအဆင်ပြေသွားတတ်ပါတယ်ကြွက်တက်တာကြွက်တက်တာကိုအထူးခြားလှုပ်ချမလို့ပါဘူးဒါပေမဲ့တချို့ကြွက်တက်တာကိုအရင်ခံစားပြီးတော့အကြအီးထိခံစားရတဲ့လူတွေကိုကျွန်တော်ဒီနေ့လွန်လွင်လွန်လွယ်တကူကူလှုပ်လို့ရတဲ့ကြွက်တက်ရင်လွန်လွယ်ကူကူကြွက်တက်ပြေအောင်လှုပ်လို့ရတဲ့နည်းကိုကျွန်တော်ပြောပြချင်ပါတယ်အဲ့ဒါကတော့ဗာလဲဆိုတော့ချိန်တစ်လုံးမှာလူတွေဒီကြွက်တက်တာအများဆုံးဖြစ်တာပါခြေတလုံးကြွက်တက်တယ်ဆိုရင်ဘယ်လိုလုပ်အောင်လဲဆိုတော့ဒူးကိုကွေးလိုက်ပါခြေမကိုတတ်နိုင်တဲ့လောက်ကော့လိုက်ပါကော့ဖို့အတွက်လက်တစ်ချောင်းဆွဲကော့ပြီးပါဒူးကိုကွေးချလိုက်ပါဒူးနဲ့ရင်ဘတ်နဲ့ပြားနေအောင်ကတ်ထားလိုက်ပါဒါဆိုရင်ကြွက်တက်တာအမြန်ဆုံးတတ်သားသွားမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ muscle ကြွက်ခြေတလုံး muscle ဒီဆန့်ပြီးတော့ contract လို့ကျုံလို့မရအောင်ညှစ်လို့မရတော့အောင်ကျွန်တော်တို့ဒီဘက်ကပြန်ဆွဲလိုက်လို့ဖြစ်ပါတယ်အဲ့တော့အများကြီးမညှစ်တဲ့အတွက်ကြောင့်ကျွန်တော်နာတာတက်တာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဘယ်လက္ခဏာတွေလဲဆိုတာကျွန်တော်ထပ်ပြောပြပါမယ်ချွတ်တက်တာအများစုခုနကျွန်တော်ပြောခဲ့သလိုခြေထောက်မှာဖြစ်ပါတယ်တိတိကျပြောရရင်တော့ခြေသလုံးမှာဖြစ်တာများပါတယ်ချွတ်တက်တဲ့လက္ခဏာဒီရုပ်တရက်ဖြစ်ပါတယ်စူးပြီးတော့နာပါတယ်သူ့ရဲ့လက္ခဏာတွေနော်ရုပ်တရက်ဖြစ်မယ်စူးပြီးနာမယ်ခြေကြွက်သားအလုံးလိုက်ကြီးကိုတက်လာမယ်အလုံးလိုက်ကြီးကိုနာနေမယ်ပြီးတော့ဘယ်လိုဖြစ်မလဲဆိုတော့ခဏနေအရန်နာမယ်လှုပ်လှားလှုပ်လို့မကောင်းတဲ့အထိဖြစ်သွားတတ်ပါတယ်ဒါဒီကြွက်တက်တဲ့လက္ခဏာပါ
အဲ့တော့ဘယ်အချိန်ဒီမှာကြွက်တတ်တဲ့လူနာတွေဒီဘယ်အချိန်ဒီမှာဆရာအောင်ပြသတင်တယ်လဲဒါဒီအရေးကြီးတဲ့အချက်ပါတချို့ကြီးကြွက်တတ်တာကိုပေါ်ပေါ်ပါရှိရပေါ်တယ်ဒါပေမဲ့ဒီအချက်တွေပိုင်းတော့ကြွက်တတ်ပေမဲ့ဆရာအောင်ပြဖို့လိုအပ်နေပါပြီဘယ်အချက်တွေလဲဆိုတော့နံပါတ်1အရန်အောင်မအီမတာဖြစ်နေကြွက်တတ်ထားပြီးအရန်အောင်မအီမတာဖြစ်နေဆရာအောင်ပြတာပါနံပါတ်2ကြွက်တတ်ပြီးတော့ခြေတော့ကရောင်ကိုင်းနေမယ်ဒါမှမဟုတ်ကြွက်တတ်ထားတဲ့နေရာဒီညီရဲနေမယ်အရေးပြားအရောင်ကြီးပြောင်းလဲနေမယ်ဆိုရင်တော့အဲ့လူနာဒီဆရာအောင်ပြတာပို့လို့ရပါတယ်နံပါတ်3ကြွက်တက်ပြီးတော့အဲ့ခြေတလုံးတို့မဟုတ်အဲ့ကြွက်တက်ထားတဲ့နေရာဒီအားအင်းနေလုံးဝညော့နေတယ်ဆိုရင်ဆရာအောင်ပြတာပါနံပါတ်4ခဏခဏကိုကြွက်တက်နေမယ်ဆိုရင်တော့ဆရာအောင်ပြတာပို့လို့ရပါတယ်နံပါတ်5တခါတည်းကကြွက်တက်တယ်ကိုယ့်ဘာကိုပြန်မကောင်းတာဖြစ်တတ်ပါတယ်အဲ့လူနာရယ်ဆိုရင်ဆရာအောင်ချက်ချင်းပြဖို့လိုရပါတယ်နံပါတ်6အားကစားပြင်းပြင်းထန်ထန်မလှုပ်ဘဲနဲ့ကိုကြွက်ထိုင်တက်နေမယ်ဆိုရင်တော့လေဆရာအောင်ပြတာပို့လို့ရပါတယ်ဒီ6ချက်ကိုကျွန်တော်ပြန်ပြောပါမယ်။ဘယ်လိုလူတွေကြွက်တက်တဲ့အခါကျရင်ဘယ်အဆင့်ထိအထိကြွက်တက်တဲ့အခါကျရင်ဆရာအောင်ပြသဖို့လိုရဲဆိုရင်အချက်6ချက်ကိုကျွန်တော်ပြောပါမှာ။နံပါတ်1ကအရန်ဝမအီမတာဖြစ်နေတာ။နံပါတ်2ကခြေတော့တွေခြေသလုံးတွေကြွက်တက်ပြီးရင်အဲ့နေရာမှာဒီရောင်နေတာ။ဒါမှမဟုတ်နီနေတာ။အရေပြားအရောင်ပြောင်းလဲသွားရင်ဆရာအောင်ပြသပါ။နံပါတ်3ကကြွက်တက်ထားတဲ့နေရာဒီအားယော့နေပြသဖို့လိုရပါတယ်။နံပါတ်4ကတော့ခဏခဏကြွက်တက်နေပြတာဖို့လိုအပ်ပါတယ်။နံပါတ်5ကတော့ကိုယ့်ဘာကိုပြန်မကောင်းတဲ့ရင်အများသောအားဖြင့်ကြွက်တဲ့ချိန်ဒီကိုယ့်ဘာကိုပြန်ကောင်းပါတယ်။ကိုယ့်ဘာကိုပြန်မကောင်းရင်ဆရာအောင်ပြတာဖို့လိုအပ်ပါတယ်။နံပါတ်6ကတော့ပြင်းပြင်းထန်ထန်အားကစားမလုပ်ဘဲနဲ့ကိုကြွက်တက်နေမယ်ဆိုရင်ဆရာအောင်ပြတာဖို့လိုအပ်ပါတယ်။ဒီဗီဒီယိုလေးကိုကြည့်ကြည့်ချင်းအားဖြင့်ကြွက်တက်ခြင်းအားလုံးကင်းဝင်းကြပါစေ။ကြွက်တက်ခြင်းနဲ့ပတ်သက်တဲ့ကျန်းမာရေးဘူးဒရာများကိုရရှိမယ်လို့မျှော်လင့်ပါတယ်။ဗုဒ္ဓဦးနေတိုင်းနဲ့တနင်္ဂနွေနေ့တိုင်းမှာဒေါက်တာ page ကိုကြည့်ဖို့မမေ့ပါနဲ့။အားလုံးကျေးဇူးတင်ပါတယ်။